ကွေးပြီးတော့ဖြာလေးပေါ်မှာဒူးလေးချလိုက်မယ်ရင်ဘတ်မေးစီသွားချမယ်လက်နှစ်ခုရဲ့အလယ်မှာတတောင်မချဘူးလက်အားလေးကိုတော့အရှိဘက်ကိုရှော့သွန်းလိုက်ပြီးရှူသွင်းတဲ့ကော်ပရာပုံစံလေးကိုပြောင်းနေတယ်ရင်ဘတ်1 byte ကလေးတွေတင်းနေတဲ့အထိဆွဲဆန့်ပေးတယ်โอเคခြေဖြားလေးထောက်ဒူးကောင်လေးတွေမှပြီးဆွဲယူလာခဲ့ downward facing dog ပခုံးလက်ပြင်လေးတွေတွန်းထုတ်တင်မားလေးတွေအပေါ်မြင့်မြင့်လေးတွန်းထုတ်နောက်ထပ်နှစ်ခေါက်ဒူးစုံလေးကွေးဖြာလေးပေါ်မှာချတတောင်ကွေးရင်ဘတ်မေးစီချလက်အားလေးကိုသုံးထားရှော့တွန်းထုတ်လိုက်ပြီးရှေ့ဘက်ကိုရှူသွင်းရင်းနဲ့ cobra တင်းနေတဲ့အထိဆက် okay နောက်ဆုံးတစ်ခေါက်ခြေပြားထောက်ဒူးကောင်းလေးတွေမှဆွဲယူလာခဲ့ downward facing dog ပခုံးလေးတွေတွန်းထုတ်ဒူးစုံလေးကွေးဖြာလေးပေါ်မှာသွားချတတောင်ကွေးရင်ဘတ်မေးစီချတယ်လက်အားလေးတော့ရှေ့ဘက်ကိုဆွဲတွန်းထုတ် cobra okay ရပြီဆိုရင်တင်မားလေးခြေဖနောက်ပေါ်ကိုတစ်ချက်လောက်ဆွဲထိုင်လိုက်ရအောင်လက်ကလေးထောက်တာကြာပြီဆိုတော့လက်ကောက်ဝတ်ကလေးတစ်ချက်လောက်ပြန်ဖြီးပေးမယ်နော်လက်မလေးထည့်လိုက်လက်လေးချောင်းလက်မလေးကိုကိုင်းအတွင်းနဲ့9ခေါက်အပြင်9ခေါက်လှည့်ထား1 2 3 4 5 6 7 စမ်းကျင်ဘက်ကလေးပြန်သွားရအောင်1 2 3 4 5 6 ခွန်โอเคရပြီဆိုရင်နောက်ထပ်ထပ်သွားမယ်နော်လက်လေးပြန်ထောက်လိုက်မယ် down dot ပုံစံလေးပြန်သွားရအောင်လက်ထောက်တဲ့အခါတိုင်းမှာငါတို့လက်ချောင်းလေးတွေကိုချဲထားပေးမယ်နော်ခြေဖြားထောက်ပြီးဒူးကောင်းလေးပြန်ဆန်းထုတ်လာခဲ့ downward facing dog ဒီကကိုယ့်ရဲ့ဘယ်ခြေလေးတစ်ဖက်အနောက်ဘက်ကိုဆွဲမလိုက်ရအောင်လေးလေးရှူသွင်းရှူထုတ်လိုက်ပြီးဘယ်ဒူးကွေးဘယ်တောင်လေးကိုသွားထိမယ်1ရှူသွင်းတဲ့ဘယ်ခြေလေးအပေါ်9ခေါက်သွားမယ်နော်ရှူထုတ်ရင်လည်းဘယ်ဒူးဘယ်တောင်လေးထိမယ်2 9ခေါက်သွားမယ်ရှူသွင်းတဲ့ဘယ်ခြေလေးအပေါ်မြင့်မြင့်လေးရှူထုတ်ရင်လည်းဘယ်ဒူးဘယ်တောင်ထိ3နောက်ထပ်2ခေါက်ရှူဘယ်ခြေလေးအပေါ်ထုတ်ပြီးဘယ်ဒူးဘယ်တောင်ထိ4ရှူဘယ်ခြေလေးအပေါ်သွားရင်အောက်ကတကောက်ကွေးကြောလေးတွေဆွဲဆန့်သွားမယ်ထုတ်တယ်ဘယ်ဒူးဘယ်တောင်ထိ5 okay ရှေ့လက်နှစ်ခုကြားတဲ့ကိုဘယ်ခြေဖွားလေးကိုရအောင်ပို့လိုက်မယ်ရပြီဆိုရင်ပေါင်လေးတွေညစ်ကြောလေးမတ်လာရအောင်လက်လေးနှစ်ဖက်ခေါင်းထက်ကိုဆန်ထုတ်လိုက်တော့အနီရွက်မရွက်ရှေ့ဒူးကောင်းလေးကိုကွေးထားတယ်နောက်ဒူးကောင်းလေးကိုဆန်ထုတ်ထားတယ်ပေါင်ညစ်အားလေးတွေယူပြီးတော့ထိန်းထားမယ်5 4 3 2 1 okay လက်ကလေးဖြာပေါ်မှာအသားလေးပြန်ချလိုက်တော့ရှေ့ခြေလေးအနောက်ဘက်ကိုပြန်ပို့လိုက်ရှူထုတ်ရင်လည်း downward facing dog နောက်တစ်ဖက်ထပ်သွားရအောင်ဒီခါညာခြေလေးအနောက်ဘက်ကိုဆွဲတင်လိုက်ရှူသွင်းထုတ်ပြီးညာဒူးကွေးညာတောင်ထိတယ်1 5ခေါက်ရှူရင်းနဲ့ညာခြေလေးအပေါ်ထုတ်ရင်းနဲ့ညာဒူးညာတောင်ထိတယ်နဲ့နောက်ထပ်3ခေါက်ရှူရင်းနဲ့အပေါ်ထုတ်ဒူးတောင်ထိ3နောက်ဆုံးတစ်ခေါက်ရှူညာခြေအပေါ်ထုတ်မယ်4နောက်ဆုံးတစ်ခေါက်ရှူညာခြေလေးအပေါ်ထုတ်တယ်ဒူးတောင်ထိ5ညာခြေလေးပို့လိုက်တော့အရှိလက်နှစ်ခုကြားတဲ့ကိုကေပေါင်ညစ်အားလေးတွေနဲ့အတူတူရရနော်ထိန်းထားမယ်လက်လေးနှစ်ဖက်ခေါင်းထက်ကိုဆန်းထုတ်လိုက်ရှေ့ဒူးတေချာကွေနောက်ဒူးလေးတေချာဆန်းထားပြီး5ထိန်းထားရအောင်4 3 2 1ရပြီလက်လေးဖြာပေါ်မှာตาလေးပြန်ချလိုက်တော့ရှေ့ခြေလေးအနောက်ဘက်ကိုပြန်ပို့လိုက် downward facing dog ပုံစံလေးကိုပြန်ပြောင်းဒီခါလက်လေးနှစ်ဖက်အနောက်ဘက်ကိုဖြည်းဖြည်းချင်းဆုပ်လာရအောင်ခြေထောက်နားလေးကိုလက်ကလေးရောက်သွားတဲ့အထိရပြီဆိုရင်ခါလေးကွေးခေါင်းလေးငုံချထားတယ်တကောက်ကွေးကြောလေးတွေတင်းနေအောင်ဆွဲဆန့်တယ်5 4စိတ်လေး short 3 2 1ဖြည်းဖြည်းချင်းခန္ဓာကိုယ်လေးကိုဆွဲမှတ်လာရအောင်မတက်ရတဲ့အနေထားလေးကိုပြောင်းနေလိုက်ရအောင်ဘယ်ခြေလေးကိုကွေးလက်နှစ်ဖက်ဘယ်ဘက်ဒူကောင်လေးကိုလမ်းကင်
ခြေချင်းဝက်ကလေးလဲထားမယ်ဘယ်9ဝိုင်းညာ9ဝိုင်း1ဘယ်9ဝိုင်းညာ9ဝိုင်း2 3မပြုတ်ကြအောင်ညာခြေလေးတောင့်ထားမယ်နော်4 5စမ်းကျင်ဘက်ကလေးပြန်သွားရအောင်1 2 3အနေမြင့်မှုရလား4 5 okay ဘယ်ခြေလေးပြန်ချလိုက်တော့နောက်တစ်ဖက်ညာဒူးကောင်းလေးကို꿰လက်နှစ်ဖက်ညာဒူးကောင်းလေးကိုပိုက်ကြောမရင်ဘက်လေးဖွင့်ဝိုင်းအောင်ခြေချင်းဝက်ကလေး1 2 3 4 5စမ်းကျင်ဘက်ကလေး1နဲ့အောက်ပေါင်လေးညှစ်ထားနော်3 4 5 okay ခြေထောက်လေးအသားလေးပြန်ချလိုက်တော့ဒီကကိုယ့်ရဲ့ခြေထောက်လေးနှစ်ဖက်ကိုပူထားလိုက်ရအောင်ခါလေးရှေ့ကိုတဝက်꿰ချမယ်နော်လက်လေးနှစ်ဖက်ခေါင်းထက်ကိုစမ်းလေးစမ်းထုတ်လိုက်လေလေးရှူတွင်းမယ်ခန္ဓာကိုယ်တစ်ခုလုံးအထက်ဘက်ကိုစမ်းထုတ်ထားမယ်ဘိုင်းညက်အားနဲ့အတူတူတင်မားလေးအနောက်ဘက်ကိုကော့ခါလေးကိုဖြည်းဖြည်းချင်းရှေ့ဘက်ကို꿰ချလာခဲ့တဝက်အနေထားလေးရောက်ရင်ရပ်လိုက်တော့ဟုတ်ပြီဒါလေးကလက်ပြင်ကုန်းတဲ့သူတွေအတွက်ကောင်းတယ်1ဘိုင်းညက်အားလေးတွေသုံးထားမယ်ထိန်းထားရအောင်5အတနာနည်းနည်းလေးထပ်꿰ပါဦး4 3ဟုတ်ပြီတင်မလေးနောက်ကိုထပ်ပို့လို့ရရတဲ့မှာ2 1အစမ်းအတိုင်းလေးဖြည်းဖြည်းချင်းပြန်ဆွဲတင်လာခဲ့နောက်ထပ်တစ်ခေါက်ထပ်တွားရအောင်လေလေးရှူသွင်းခန္ဓာကိုယ်တစ်ခုလုံးစမ်းထုတ်ထားမယ်တင်မလေးနောက်ဘက်ကိုကော့ခါလေးဖြည်းဖြည်းချင်းရှေ့ဘက်ကို꿰ချ3ခေါက်လောက်လေ့ကျင့်မယ်နော်တောင့်ထားမယ်5 4 3တောင့်တာ2 1ဖြည်းဖြည်းချင်းခန္ဓာကိုယ်လေးပြန်ဆွဲယူလာမယ်နှစ်ခေါက်ရှိပြီโอเคနောက်ဆုံးတစ်ခေါက်သွားရအောင်လေလေးရှူသွင်းကြောရိုးတွေလက်တွေဆန့်တင်မလေးအနောက်ဘက်ကိုပို့ခါလေးဖြည်းဖြည်းချင်း꿰ချလာခဲ့5စက္ကန့်တောင့်ထားမယ်5 4 3 2 1 okay ဖြည်းဖြည်းချင်းပြန်မဒီကလက်လေးနှစ်ဖက်ခါလေးမှအသားလေးထောက်ထားလိုက်ရအောင်ခြေထောက်ကလေးကိုနည်းနည်းလေးချဲထားလိုက်မယ်နော်ခါလေးကော့ရအောင်ထားရှူသွင်းတဲ့ရင်ဘက်ကလေးတွေဆွဲဖွင့်လိုက်မယ်ပြန်ကားလာတဲ့အထိရှူထုတ်ပြီးခါလေးနောက်ဘက်ကိုဖြည်းဖြည်းချင်းကော့ချလိုက်တင်မားတွေပေါင်နေညှစ်ထားရင်ဘက်ကလေးတွေတင်းနေတဲ့အထိဆွဲဆန့်ထားရအောင်4 3 2 1 okay ခန္ဓာကိုယ်လေးပြန်မှန်းလိုက်မယ်ခါလေးကိုအရှိဘက်ကိုထပ်꿰ချလိုက်တဝက်1 okay နောက်ထပ်တစ်ခေါက်ထပ်တွားရအောင်ခန္ဓာကိုယ်လေးပြန်တဲ့ရှူသွင်းရင်းနဲ့ရင်ဘက်ကလေးတွေဆွဲဖွင့်လိုက်ရှူထုတ်ရင်းနဲ့အနောက်ဘက်ကိုဖြည်းဖြည်းချင်းခါလေးကော့တင်မပေါင်လေးတွေညှစ်ထား5 4ရရင်ခေါင်းလေးပါလန်ချလိုက်လို့ရတယ်3 2 1ဖြည်းဖြည်းချင်းပြန်မှတ်လာမယ်ခါလေးရှိကိုတဝက်ကောင်တာလေးနဲ့ပြန်ဖြီးအောင်4 3 2 1 okay ဖြည်းဖြည်းချင်းပြန်ထလက်လေးတွေအသားလေးပြန်ဖြုတ်ပြီးဖြာလေးပေါ်ပလက်လေးလဲအေးအောင်နော်ငါတို့ခြေထောက်ကလေးတွေမရအောင်ငါတို့ဒီခါဖြာလေးပေါ်လဲအိတ်ထားပေးမယ်ခြေထောက်လေးတွေစမ်းထုတ်ထားပေးမယ်ဒီကကိုယ့်ရဲ့ဘယ်ခြေလေးတစ်ဖက်ကိုမှားမယ်ဖြာနာထိပြန်ချမယ်အခေါက်20လောက်သွားရအောင်နော်ဒါလေးကကြတော့1 byte ကြွက်သားလဲပါတယ်ငါတို့ရဲ့ခြေထောက်အတွက်လဲပါတယ်ပေါ့နော်ပေါင်နေညစ်ပြောမှဆွဲတင်ရကဲစရအောင်အဲ့ဆိုဘယ်ခြေလေးကိုမှားမယ်ဖြာနာထိပြန်ချဒါလေးကကိုယ့်ရဲ့ခြေထောက်ကလေးတွေတွယ်လေးလေးဖြစ်စေတယ်ခြေထောက်အစီကျစေတယ်နှစ်တောက်လျှောက်သွားလိုက်မယ်နော်အခေါက်20 3 4 5 6 8အောက်နာချရင်ပေါင်လေးကိုတစ်ချက်ညှစ်လိုက်ရတယ်နော်9ပေါင်နဲ့ bike လေးကိုတစ်ချက်ညှစ်လိုက်ရတယ်10ဆက်လုပ်ထားမယ်10 9 8 6 5 4 3နှစ်နောက်ဆုံး
တစ် okay အသားလေးပြန်ချလိုက်တော့နောက်တစ်ဖက်ထပ်တွားရအောင်ဒီကညာချီအခေါက်20တစ်နှစ်3 4 5 6 9 10 9 10 11 12 13 14 15 16တောင်းထားမယ်19ပြီးတော့မယ်18နောက်ဆုံးတစ်ခေါက်လောက်19နောက်ဆုံးတစ်ခေါက်20 okay ခြေထောက်လေးသားလေးပြန်ချပေါင်လေးတစ်ချက်ပြန်ဖြီးအောင်မတို့ဘယ်ဒူးကောင်းလေးကိုလက်လေးနှစ်ဖက်နဲ့လမ်းကင်လိုက်မယ်ရှူထုတ်တဲ့လေနဲ့အတူတူပေါင်လေးကိုဘိုက်ဘက်ကိုဖြည်းဖြည်းချင်းဆွဲကပ်လိုက်ခြေချောင်းလေးတွေအားလျှော့ထားမယ်လက်ကလေးကိုအားထည့်ထားရအောင်ပေါင်ကြောလေးတွေတင်းနေတဲ့ဒီဆွဲဖိထားလိုက်မယ်4 3 2 1ဘယ်ခြေလေးစမ်းထုတ်လိုက်ပြီးလက်နှစ်ဖက်ကိုရဲ့ဘယ်ဘက်ခြေထောက်ကလေးကိုလမ်းကင်လိုက်ရှူသွင်းရင်းနဲ့ခေါင်းလေးကိုအသာလေးမလိုက်မယ်နှစ်ဖူးခြေတော့ဖြည်းဖြည်းချင်းရတဲ့လောက်ဆွဲကပ်ရအောင်ဒူးအဆန့်တိုင်းလေးဘယ်ဒူးဆန့်လိုက်အဒီမြင့်မှုဘယ်ဒူးဆန့်လက်နှစ်ဖက်ဘယ်ခြေကိုလမ်းကင်ဆွဲကပ်ဒီဘက်ကိုတစ်ချက်ကြည့်လိုက်နော်မသိရင်4ဟုတ်ပြီ3 2 1လက်လေးလွတ်တာလေးပြန်ချနောက်တစ်ဖက်ပြန်ဖြီးအောင်ပေါင်လေးတွေဖြီးအောင်ညာဒူးကွေးလက်နှစ်ဖက်ညာဒူးကောင်းလေးကိုလမ်းကင်ရှူထုတ်လိုက်ပြီးပေါင်လေးဘိုက်ဘက်ကိုဖြည်းဖြည်းချင်းရသလောက်က5 4 3 2 1ညာခြေလေးစမ်းထုတ်လိုက်တော့လက်နှစ်ဖက်ညာခြေထောက်ကလေးကိုလမ်းကင်ထားရှူသွင်းရအောင်ကောင်းလေးကိုအသာလေးမလိုက်နှစ်ဖူးခြေတော့ဖြည်းဖြည်းချင်းရသလောက်က6 5 4စိတ်လေးရှော့ထားမယ်3 2 1ခေရပြီလက်ကလေးအသာလေးလော့ခြေထောက်လေးပြန်ချလိုက်တော့ခဲမတို့ဖြာလေးပေါ်မှာအနာလေးယူလိုက်ရအောင်နော်တက်ပို့စ်လေးနဲ့မျက်လုံးလေးတစ်ဖက်ခပ်ဖွားဖွားလေးမိတ်ထားလိုက်မယ်စိတ်လေးရှော့ထားရအောင်ရှူသွင်းရှူထုတ်ကလေးကိုအာယုံလေးစိုက်ထားရအောင်ကောင်းထဲမှာဘာကြောင်းရမှမစင်စားနဲ့တော့ခုချာစပြီးတော့စိတ်လွတ်ကိုလွတ်လေးနဲ့အနားယူပေးမယ်လက်ဖူးကြောလေးတွေမျက်မှောင်ကြောလေးတွေဖြေလျှော့ထားလိုက်ရအောင်လေပင်လေးတွေပခုံးလက်မောင်းလေးတွေလုံးဝဖြေလျှော့ထားလိုက်မယ်ခန္ဓာကိုယ်နောက်ကြောယူကြောပြင်ကြွက်သားလေးတွေလျှော့ရင်ဘတ်ဝမ်းပိုင်းကြွက်သားလေးတွေလျှော့ပေါင်နဲ့ခြေတလုံးကြွက်သားလေးတွေလျှော့ခြေချင်းဝဲခြေဖမိုးခြေဘဝခြေချောင်းခြေစစ်ကလေးတွေလျှော့
သွေးလေးပြန်နေသွားရင်ရှူတွင်းရှူထုတ်လေးကိုပြန်ပြီးတော့အာရုံစိုက်ထားလိုက်ရအောင်ဒီနေထားလေးမှာဆိုရင်တော့ကိုယ့်ရဲ့စိတ်ကောခန္ဓာကိုယ်လေးရောအနာရတဲ့အနေထားလေးမှာဖြစ်နေပြီကိုယ့်ရဲ့စိတ်အာရုံလေးတွေကိုလက်ချောင်းလေးတွေစီကိုပို့ထားပေးလိုက်မယ်လက်ချောင်းလေးတွေညင်ညင်တသားလေးလှုပ်ရှားလာရင်လည်းလက်လေးနှစ်ဖက်ဖြည်းဖြည်းချင်းပတ်တာလေးချိတ်ဝမ်းပိုက်လေးပေါ်မှာလက်ကလေးကိုတွားပြီးတော့တင်ထားလိုက်ရအောင်ခြေထောက်လေးနှစ်ဖက်ဖြည်းဖြည်းချင်းပူကတ်လာတယ်ခြေချောင်းခြေဦးလေးတွေကိုအောက်ဘက်ကိုဖိဆိုင်ချထားလိုက်မယ်လေကိုအားရပါရရှေးရှူတွင်းလိုက်မယ်ရင်ဘတ်ဝမ်ဘိုက်ကလေးတွေတင်းသွားတဲ့အထိအပေါ်အောက်ဆန်းထုတ်လိုက်ရအောင်လက်လေးနှစ်ဖက်ပြောင်းပြန်လေးလမ်းလိုက်ခေါင်းထပ်ဆန်းဆန်းလေးဆန်းထုတ်ရှူထုတ်လိုက်တဲ့လေနဲ့အတူတူတင်းအားလေးတွေပြန်မျောလျှော့ချဘယ်တူဘယ်တောင်လေးကိုကွေးခန္ဓာကိုယ်လေးတစ်ခုလုံးကိုညာဘက်ကိုဆောင်းပြီးတော့လဲအိတ်ထားပေးလိုက်မယ်တင်းအားလေးတွေလျှော့လုံးဝတက်တောင့်တက်တာအနေထားလေးနဲ့လျှော့ချထားရအောင်ကဲဒီနေထားလေးကနေမှဖြည်းဖြည်းချင်းမျက်လုံးလေးတွေဖွင့်လို့ရပါပြီလက်ထောက်အားလေးတွေပြူရင်လည်းဖြည်းဖြည်းချင်းဖြာလေးပေါ်မှာထားလို့ရပါပြီကဲဒီနေ့တန်လေးကိုအချိန်ပေးပြီးတော့ကြိုးစားလေ့ကျင့်ပေးတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ် Namaste Thank you ပါမတို့